ခုဆိုတော့ယနေ့ပွဲစဉ်ကိုတော့စတင်ပြီးတော့ရှင်ပြိုင်ကစားရွယ်ဖြစ်ပါတယ်။ယနေ့ပွဲစဉ်မှာဆိုရင်တော့ရန်ကုန် United အသင်းနဲ့မြောက်ပြည် FC အသင်းတို့ရဲ့ပွဲစဉ်ဖြစ်ပြီးတော့ပွဲစဉ်15ဖြစ်ရှင်ပြိုင်ကစားနေတာပဲဖြစ်ပါတယ်။ခုဆိုရင်တော့မြောက်ပြည် FC အသင်းကတက်ဝေမိုးကျောင်းနံပါတ်9တက်ဝေမိုးဆွဲယူဖို့ကြိုးစားမှာတော့ကွင်းလယ်တန်းကပြည်တံဘောဖြစ်သတ်မှတ်ပေးထားတာပဲဖြစ်ပါတယ်။ပြည်တံဘောကန်နေဂိုလိုဘောနဲ့ပဲအဆုံးသတ်သွားတာဖြစ်ပါတယ်နောက်ကိုပဲပြန်တွေးထားတယ်မြားဆိုတော့တရားစော်ဘေဂျင်းနဲ့ရှေ့ကိုမှားထားပြီးတယ်ဖက်တင်ရဲ့ခန်းစစ်စုံကိုထိုးဖောက်တာမြားမင်းကျော်ခန့်ထိမှုကြိုးစားမှာတော့ပြန်ပြတ်တယ်မြားတောင်းကျော်ကန်နေပွဲစ70မိနစ်ကျော်ကျော်မှာမြောက်ရီ FC တင်းကဂိုကန်သွင်းခွင့်တစ်ချိန်စတင်ရရှိတာမြားကျော်နံပါတ်6ညာနောက်ခံကစားသမားဖြစ်ဒီနေ့ပွဲစဉ်မှာဝင်ရောက်ရှင်ပြန်ကစားနေတဲ့တန်းအောင်ကျော်ရဲ့ကန်ချက်ကတော့ဂိုးပေါင်းနဲ့လွဲချော်သွားခဲ့တယ်မြားပါတယ်ဒေဗစ်တန်ရှေ့ကိုမှားထားပြီးတယ်ကောင်းတိုက်ဖို့ကြိုးစားမှာတော့မြောက်ရီတင်ကဥတယ်မြောက်ဝင်းနိုင်ထွန်းကျွန်တော်ဒီဟာဆိုရှေ့ကိုမြောက်ကနေပြီးထားတယ်ခွင်းရဲ့ညာဘက်ချမ်းကိုကြာလာပဲဖြစ်ပါတယ်ဘောလုံးလက်ခံထားတဲ့ကစားသမားတော့ထက်လင်းအောင်နောက်ကိုပြန်တွေးထားတယ်မြောက်တက်ဝေမှုပဲအဝေးကကန်နေကျွန်တော်ဒေဗစ်တန်ရန်နိုင်ဦးဂျူနီယာရထားသေးတယ်မြောက်ကန်နေကျွန်တော်မ29ဂျူနီယာနေနဲ့အပိုင်ခွင့်ရေးလို့ဆိုနိုင်တဲ့ခွင့်ရေးတစ်ချိန်ရတာပဲဖြစ်ပါတယ်တပည့်သင်းရဲ့နောက်ခံကစားသမားတူလူပေးမှားရနေတဲ့ဆင့်ဂျူနီယာအခွင့်ရေးတစ်ချိန်ရခဲ့ပြီမဲ့လေဂိုးကန်သွင်းခဲ့တဲ့သူ့ရဲ့ဖယ်ချီကန်ချက်ကတော့ဂိုးပေါင်းနဲ့လွဲသွားတယ်ညာဒီချိန်မှာတော့ကျော်ဖြိုးဝေးခေါင်းတိုက်ပြီးတော့ဟန်တာထားနိုင်ခဲ့တယ်ညာကျော်မင်းဦးရှေ့ကိုထည့်ပေးထားတယ်ဝင်းနိုင်ထွန်းရလာတယ်ညာဂျူနီယာဝင်းနိုင်ထွန်းနဲ့ပြန်တွဲထားတယ်ညာဝင်းနိုင်ထွန်းလွတ်လွတ်ကျွတ်ကျွတ်ဆွဲယူလာတယ်ညာကန်နေလူစားဝင်လာတဲ့ကစားသမားမျက်တူအောင်နဲ့ထိသွားတာမြားငူချွန်တော့ဂျူနီယာဆွဲထွက်ဖို့ကြိုးစားတယ်မြားညာချမ်းကနေဒေးဗစ်တန်ပြေးတက်လာတာမြားအေရီယာထဲမှာအလဲကိုချိုးထားတယ်ပိတ်တယ်ဒီချိန်မှာလည်းရန်ကုန်ယူနိုက်တက်အသင်းကလွဲတယ်မြားငူချွန်တော့မြောက်ရီ FC အသင်းကရှေ့ကိုမြောက်ကန်ထားတယ်တက်ဝေမိုးစီကိုရောက်လာတယ်မြားဘောလုံးကဘယ်ချမ်းကနေကန်တယ်ကျွန်တော်မင်းကျော်ခန့်ရန်ကုန်ယူနိုက်တက်တင်းကရှေ့ကိုမှားထားပြီတဲ့ခေါင်းတိုက်တယ်ဂိုးသမားထွန်းနနာကိုပုတ်ထုတ်လိုက်တယ်မြားနောက်ထပ်တစ်ကြိမ်ကာကွယ်နိုင်ခဲ့တာပဲဖြစ်ပါတယ်ခေါင်းတိုက်ချက်ကောင်းမွန်ခဲ့ပြီမဲ့လဲကာကွယ်နိုင်ခဲ့တဲ့ဂိုးသမားထွန်းနနာဦးရဲ့ကာကွယ်ချက်ကလည်းကောင်းမွန်ခဲ့တာပဲဖြစ်ပါတယ်လေကိုပြန်ပေးထားတယ်တက်ဝေမှုကိုပေးထားတယ်မြားမြောက်ရီ FC တင်းကတိုက်စစ်ဆင်လာတယ်မြားတက်ဝေမှုပဲဒီချိန်မှာလဲကန်နေရှေ့ကိုပေးဖို့ကြိုးစားမှာတော့ပြတ်တယ်မြားကျွန်တော်ရန်နိုင်ဦးဆွဲယူလာတယ်မြားရန်နိုင်ဦးပဲဝင်နိုင်ထုံးကိုပေးထားတာပဲဖြစ်ပါတယ်ပယ်နယ်တီသတ်မှတ်ပေးထားတာပဲဖြစ်ပါတယ်တန်းအောင်ကျော်ရဲ့ရှင်းထုံးမှုကြောင့်ရန်ကုန်ယူနိုက်တက်အသင်းကပယ်နယ်တီပြစ်ဒဏ်ဖို့ကံကွင်းရမှာပဲဖြစ်ပါတယ်ဂျူနီယာကန်နေဂိုးတယ်ခင်ဗျာဒီစံတော့ရန်ကုန်ယူနိုက်တက်အသင်းကဦးဆောင်ကိုရခဲ့ပြီပဲဖြစ်ပါတယ်ဒီဂိုးတော့ဂျူနီယာပယ်နယ်တီပြစ်ဒဏ်ဖို့နဲ့တဆင့်ဦးဆောင်ကိုရယူပေးခဲ့တာဖြစ်ပါတယ်ဂျူနီယာအတွက်ကတော့ယခုနှစ်ရာသီမှာအတင်းအတွက်၅ခုမြောက်သွင်းနိုင်ခဲ့တဲ့သင်ကိုယ်လည်းဖြစ်တယ်ဗျာ။ကျွန်တော်မြောက်ရီ FC တင်းကရှေ့ကိုပေးထားတဲ့ရဲမိုးရန်ဆန်းဆန်းနိုင်ကာကွယ်နိုင်ခဲ့တာပဲဖြစ်ပါတယ်။ဝင်းနိုင်ထွန်းကိုပေးထားတယ်ဗျာ။ဝင်းနိုင်ထွန်းညာချောင်းထုတ်ပေးထားတယ်ဗျာ။ဇာနီထက်ရှေ့ကိုထပ်မပေးထားတဲ့ဝင်းနိုင်ထွန်းပြန်ပြတ်တယ်ဗျာ။ကျွန်တော်တော်စင်ထွေးထိမ့်မှုကြိုးစားမှာတော့မမောင်ဝင်းဘောလုံးပြန်ဖြန့်ထားတယ်မြာရန်ကုန်ယူနိုက်တက်အသင်းရဲ့တိုက်စစ်ကစားသမားဝင်းနိုင်ထွန်းကြော်ယူလာတဲ့ရှာထားသေးတဲ့ဝင်းနိုင်ထွန်းပဲမြာကန်နေမကူခင်ဗျာရန်ကုန်ယူနိုက်တက်အသင်းရခဲ့တဲ့အခွင့်အရေးပဲဖြစ်ပါတယ်ဝင်းနိုင်ထွန်းအကောင်းမွန်သောပုံစံနဲ့ကြော်ဖြတ်နိုင်ခဲ့ပြီမဲ့လေနောက်ဆုံးကန်ချက်ကတော့ကူပေါင်းနဲ့အနှင်းငယ်လွဲချော်သွားတာပဲဖြစ်ပါတယ်တစ်ဖက်အသင်းရဲ့ခန်းစစ်ကစားသမားအသင်းကောင်းဆောင်မြတ်သူအောင်ကြော်ဖြတ်နိုင်ခဲ့ပြီမဲ့လေဆုံးသက်ကန်သွင်းချက်ကတော့ကူပေါင်းနဲ့လွဲချော်သွားတယ်မြာရဲမိုးရန်စီကိုပေးထားတာပဲဖြစ်ပါတယ်။နောက်ကိုပြန်တွေးထားတယ်။တီဟာဇော်ရှေ့ကိုအမြောက်ကနေပေးထားတယ်။အေရီယာထိတ်ကိုပြန်ကြတယ်မြ။မြောက်ရီတင်ကဘောလုံးရထားတယ်။ကန်နေ